design ပုံစံအသစ်နဲ့ Mokona Coffee အကောင်းဆုံး coffee series ကို AKG နီးပညာနဲ့ထုတ်လုပ်ထားပါတယ်။ဒါကြောင့် coffee ရဲ့အနံ့ရတာတွေဟာအပူနဲ့အချက်ခံလိုက်သလိုပြည့်ပြည့်ခြင်းမရှိဘဲအရည်အသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ design ပုံစံအသစ်နဲ့အကောင်းဆုံး coffee series တစ်စီးချင်းစီရဲ့ထူးခြားရတာ Mokona 7 ni ပြည့်သက်များမင်္ဂလာပါခင်ဗျာ။ဒီတစ်ပတ်တော့ကျွန်တော်တို့ covid အကြောင်းကပဲပြန်ပြီးတော့ဗားတွေများပြောရရင်ကောင်းမလဲပေါ့နော်ဒီမျိုးစုံအဲ့တော့ဟိုတော့ကတော့ကျွန်တော်တို့ covid ရောဂါစပြီးဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖျားတယ်ချောင်းဆိုးတယ်အသက်ရှူကျက်တယ်မောတယ်ပေါ့နော်အဲ့ဒီဟာကိုအဓိကထားတာပေါ့အဲဒီကလက္ခဏာ covid ရောဂါရဲ့လက္ခဏာခုနောက်ပိုင်းကျတော့တော်တော်များများအဲ့ကြားမှာပါခုနကကျွန်တော်တို့ပြောသလိုပေါ့ဒီလက္ခဏာတွေမရှိဘဲနဲ့လည်း80ရာခိုင်နှုန်းတော့ကရောဂါလက္ခဏာပြတ်တယ်ဆိုတော့လက္ခဏာမရှိကြတယ်လည်းအများကြီးပဲခုနောက်ပိုင်းမှာလက္ခဏာတွေကဘာတွေထူးခြားလာလဲဆိုတော့အနံ့ပြောက်တယ်အနံ့ပြောက်တယ်ဆိုတော့ဟိုမေလလောက်တည်းကကျွန်တော်စသိတယ်တော့ covid ဖြစ်တဲ့အချိန်မေလလောက်တည်းအနံ့ပြောက်တာလေးတွေ့လာရတယ်။အဲ့ဒီကနေမှအရသာပါပြောက်သွားတယ်။အဲ့လိုမျိုးတွေပေါ့နော်။အခုတော်တော်များများကအနံ့ပြောက်တယ်ဆိုရင်ဟိုတော့တော့ဖျားတဲ့အတွက်ကြောင့် fever clinic ဆိုပြီးတော့ကျွန်တော်တို့ဖျားတဲ့လူတွေကိုတည်တံ့ကြည့်ဖို့အချိန်ကနေပေါ်လာတာပေါ့။အဲ့အခုအနံ့ပြောက်တဲ့ခါကျတော့တခါအနံ့ပြောက်တဲ့လူတွေထားဖို့နေရာတနေရာထိုက်ယူလိုလာပြန်ပေါ့နော်။ fever မဟုတ်ဘူးသူကဖျားလည်းမဖျားဘူး။ကျန်တဲ့ဗာလက္ခဏာမှမရှိဘူးအနံ့စပြောက်တာ။အဲ့တော့ဒါ covid ရဲ့လက္ခဏာ။အခုနောက်ပိုင်းတော်တော်များများကမပြင်းထန်တဲ့ကိုဗစ်ရောဂါဝေဒနာတွေမှာအနံ့ပြောက်တယ်အနံ့ပြောက်တယ်ဆိုကျွန်တော်သွားတော်ဆန်းစရာမလိုဘူးကိုဗစ်ပဲလို့တန်းပြောလိုက်ကြတာဒီကာလမှာပေါ့နော်အဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်ကအဲ့ဒါကိုပဲယောဂါရဲ့ခုနကကျွန်တော်ယောဂါရှာဖွေရေးမှာထူးခြားတဲ့လက္ခဏာတရားအနေနဲ့အနံ့ပြောက်တယ်အရသာပြောက်တယ်အများစုကအနံ့ပြောက်တာပေါ့နော်အဲ့တော့ခုနကမပြင်းထန်တဲ့ယောဂါဝေဒနာတွေတဝက်ကြော်ကြော်မှာအဲ့လိုအနံ့ပြောက်တာတွေထွက်လာတယ်ဒါကြောင့်မို့တယ်လီဖုန်းနဲ့ကွန်ဆတ်ကျွန်တော်တိုင်ပင်ရတဲ့အခါမှာအနံ့ပြောက်နေပါပြီအနံ့ပြောက်ပင်ရာတွေအများကြီးပေါ်လာတော့အဲ့တော့အစိုးရဘက်ကလည်းဒီလူနာတွေကလည်းပိုးရှိနိုင်တယ်ယောဂဖြစ်နိုင်တဲ့အတွက်ကြောင့်သူတို့ကိုလည်းခုန isolation ထားဖို့တည်တံ့ထားဖို့ positive ဖြစ်လာနိုင်နိုင်တာတွေလည်းရှိတယ်ပေါ့နော်အဲ့တော့အနံ့နေအတွက်တည်တံ့ထားတဲ့ center ကြီးညာလျှောက်ရအောင်ပြန်ပြီးတော့စောက်ရအောင်နေရာတွေဖန်တီးရအောင်အဲ့တော့ကျွန်တော်တို့ quarantine center တွေမှာအနံ့ပြောက်တဲ့လူတွေတည်တံ့ထားတဲ့နေရာတွေဖြစ်လာတယ်အဲ့ဒီနေရာတွေမှာကျွန်တော်တို့ကပြင်းထန်သလားစောင့်ကြည့်ရင်းနဲ့တချို့လူတွေကိုကျွန်တော်တို့ကနှာခေါင်းနှာတို့ဘက်ယူတာပေါ့နော်ယူတော့ positive တွေထွက်ရပေါ့နော်အဲ့တော့အနံ့ပြောက်တာဘာဖြစ်လို့ပြောက်တာလဲသူကမေးလာတာနော်နှာခေါင်းထဲကိုဒီပိုးကဝင်သွားတာပေါ့နော်ဝင်သွားတဲ့အပြင်နှာခေါင်းဗစက်ထဲကနေဝင်တယ်လို့မျက်စိကနေဝင်တယ်လို့ပြောထားတယ်ဘာဖြစ်လို့နှာခေါင်းဆိုတော့နှာခေါင်းဆိုတာအနံ့လဲရှူနေကြတာဟုတ်အနံ့ပြောက်တာတော့ရှိမှာပဲဒါပေမဲ့အဲ့ဒါစိတ်ပူတာကနှာခေါင်းအနံ့သည်အာယုံကျော်အနံ့ကအာယုံကျော်နဲ့အနံ့ခံခုနကဆဲတွေနပ်ဆဲတွေထိခိုက်ပျက်စီးလို့လားပေါ့เนาะအဲ့ထိခိုက်ပျက်စီးပြီးတော့သူကနေပြီးတော့နှာခေါင်းကနေပြီးတော့ olfactory bulb လို့ခေါ်တဲ့အာယုံကြောအဲ့အုံနောက်ကိုတည့်ရဲ့ချိတ်သွားတာအုံနောက်လည်းနင်းနီးလေးပြီးတော့ဒီအာယုံကြောခုနကအုံနောက်အာယုံကြောအနံ့ခံဆဲတွေပေါ့เนาะအနံ့ခံ classic ရာနေအနံ့ခံအာယုံကြောကနေအုံနောက်တွေတိုက်ရောက်သွားဘယ်နဲ့လုံမလဲပေါ့အဲ့လိုမျိုးတွေကျွန်တော်စဉ်းစားလာတော့သူ့စီသားအများကြီးလုပ်လိုက်ကြတယ်လုပ်လိုက်ကြတဲ့ခါကျတော့ကျွန်တော်သူ့စီသားတစ်ခုမှကြွက်ကြွက်ကလေးတွေနဲ့ကျွန်တော်စလုပ်တယ်ကြွက်ဖြူလေးတွေနဲ့เนาะကျော်သူကဟမ်စတာလေးတွေပေါ့နော်ဒါပေမဲ့အဖြူမုတ်ဘဲနဲ့ရွှေရောင်ကြွက်ဖြူလေးတွေဆိုတော့စပြီးတော့လုပ်ကြည့်တဲ့အခါမှာဒီကြွက်ကလေးတွေတဲကိုကျွန်တော် COVID-19 ရဲ့ပိုးပေါ့နော် SARS-CoV-2 เนาะအဲ့ဒါလေးကိုကျွန်တော်တို့ကြွက်ကနှာခေါင်းနဲ့ထည့်ပေးလိုက်တာကြွက်ကလေးကိုစမ်းကြည့်ရနှစ်ရက်လောက်လဲကြာရောဒီကြွက်တွေကိုကျွန်တော်နှာခေါင်းထဲမှာရှိတဲ့အာယုံကြောတွေကိုလိုက်လေ့လာတဲ့အခါကျတော့အာယုံခံဆဲတွေပေါ့နော် neuron ပေါ့နော် nerve ဆဲတွေကိုလိုက်လာနောက်ဆဲတွေဘာမှမပြစ်စီဘူးကောင်းတယ်အာသွားတွေ့တာပါသွားတွေ့လဲဆိုအဲ့အနံ့ခံအာယုံကြောကိုထောက်မှထားတဲ့เนาะ subcellular cell ဆိုတဲ့ cell တမျိုးပေါ့เนาะ epithelial အဲ့ဆိုအမြင်လေးတွေပါတဲ့ cell တွေပျက်စီးကုန်တာအဲ့တော့ဆိုလိုတာကအနံ့ခံအာယုံကြောကိုမပျက်စီးရတဲ့ကြောင့်အဲ့ဒီကနေအုံနောက်ကိုရောက်သွားကြအကြောင်းမရှိဘူးအဲ့ဒီကနေအုံနောက်ထဲကိုဝင်သွားကြအဲ့တော့အနံ့ခံအာယုံကြောကိုထောက်မှပေးထားသောတခြားခုန classic လေးတွေပျက်စီးကုန်တာတော့ကိုတွေ့ရတယ်ပထမ2ရက်မှတည်းစတွေ့တယ်နောက်14ရက်လောက်ကြာတော့တော်တော်များများပျက်စီးကုန်တယ်တော်ဆိုရာကကျွန်တော်တို့ကိုဗစ်ပိုးသည်နှာခေါင်းထဲကိုဝင်တယ်အနံ့ပြောက်ခြင်းသည်အာယုံခံအနံ့ခံကလစီတွေပျက်စီးလို့မဟုတ်ပါဘူးပေါ့သူ့ကိုထောက်မှထားတဲ့ epithelial cell တွေနော်အဲထောက်ထားတဲ့ကျွန်တော်အမြင်လေးတွေထောင်နေတဲ့ cell တွေပျက်စီးတာလို့အဲ့ဒါကိုတော့တိုက်ခိုက်သွားတယ်လို့တော့ယူဆတာပြီးတော့အာယုံခံ cell မှာပြန်ကြည့်တော့သူတို့လက်ခံနေတဲ့ ACE2 receptor ဆိုတာမရှိဘူးဘယ်မှာသွားရှိတယ်ခုန epithelial cell ထောက်မှတဲ့ cell တွေမှာ ACE2 A2 receptor တွေအများကြီးရှိအဲ့ဒီအရည်ပျက်စီးရကြအောင်အနံ့ပြောက်လာတာပေါ့နော်အဲ့တော့အနံ့ဆိုတာကပြန်ပြီးသုံးသပ်ရရင်ပျက်စီးတစ်ခုအနံ့ရတယ်ဆိုလို့ရှိရင်ဆိုတော့ညှော်နံ့ပဲဖြစ်ဖြစ်အပုတ်နံ့ပဲဖြစ်ဖြစ်အနံ့တစ်ခုခုပေါ့နော်ဒီအနံ့မှာရှိတဲ့ဓာတုပျက်စီးပေါ့နော် chemical သ
ကျွန်တော် ordering လို့ခေါ်တာပေါ့เนาะဓာတုပစ္စည်းကနှာခေါင်းကိုလေတွေကနေဖိဖိမာဒီ molecule ကရောက်လာမှာအဲ့တော့အာယုံခံမှုတဲ့ဒီနှာခေါင်းမှာခုနပြောတဲ့ခုနအနံ့ခံအာယုံခံဆဲတွေကနေပြီးတော့ဥနောက်ကိုသတင်းပို့လိုက်တယ်ဒီအနံ့ကတော့အပုတ်နံပဲဒီအနံ့ကတော့ဓာတ်စီနံဒီအနံ့ကရေမွှေးနံဒါကနှင်းစီနံအဲကျွန်တော်ဥနောက်ကနေမှတ်သားပြီးတော့ပြန်ပြီးတော့ကျွန်တော်တို့ပြန်ပြောတာပေါ့เนาะပြီးတော့အနံ့ဆိုတာအဲ့လိုမျိုးနဲ့ကျွန်တော်မှတ်သားပြီးတော့အနံ့ကျွန်တော်ခွဲကြတာပေါ့เนาะကိုကြရအဲ့တော့ကျွန်တော်တို့အာယုံ6ပါးကျွန်တော်ကယတာယုံတို့ကာနေဟောတပအာယုံတို့เนาะယူပါယုံတို့เนาะတောတယုံတို့အဲ့ရနေမှာကန္တာယုံဆိုတာအနံ့ပေါ့เนาะကန္တာအနံ့အဲ့တော့အဲ့ဒါကိုကျွန်တော်ကနှာခေါင်းမှာရှိတဲ့ကျွန်တော်တို့ဒီယူရုံနေပေါ့เนาะလူတယောက်မှာကျွန်တော်6တန်းလောက်ရှိတယ်ဒီအာယုံကအနံ့ခံစဲတွေနဲ့အနံ့ကိုပြောတာခွေးတွေမှာကျွန်တော်တို့တဲ့ပူများတာတန်း300လောက်ရှိတယ်ခွေးတွေမှာဒါတော့ကျွန်တော်ခွေးတွေကိုကျွန်တော်လေ့ကျင့်ပြီးတော့အနံ့ခံခိုင်းတာတော့ဘိန်းအနံ့ဆိုတာဒါပဲခွေးတွေကျွန်တော်အနံ့ခံတဲ့နေရာမှာအရန်300ကျုပ်တော့ငားတွေကလည်းအနံ့ခံအာယုံလူတွေတဲ့အများကောင်းတယ်အနံ့ကိုသူကျွန်တော်တို့ဒီတဲ့ဆိုင်ပို့ပြီးတော့တိတာနေတာခွေးတွေမှာအနံ့ခံအများကောင်းတယ်တော့ခွေးတွေကရှူရှူရှူရှိုက်ပြီးတော့ဘာလဲကောင်းတယ်မကောင်းဘူးအဝေးရနေအနံ့ရတာမျိုးတွေပေါ့အနံ့ခံအာယုံကနေထုတ်ထုတ်လိုက်တဲ့ဓာတုပစ္စည်းကသူ့ရဲ့ကုနာနှာခေါင်းထဲမှာရှိတဲ့အာယုံခံအာယုံကြောဆဲတွေနပ်ဆဲတွေယူရုံလို့ခေါ်တာပေါ့နော်အဲ့ဒါတွေစီမှာသူတို့လက်ခံနိုင်တဲ့ကက်မီကယ်အုံနောက်ကိုပို့ပြီးတော့အဲ့တော့ကျွန်တော်တို့အခုအနံ့ပြောက်တဲ့လူတွေအတွက်အရင်တော့ကျွန်တော်စိတ်ပူနေကြတာဒီအနံ့ကအာယုံနျူရုန်းတွေအာယုံကြောတွေပျက်စီးရင်ချက်ချင်းပဲအုံနောက်အော်ဖက်ထရီနပ်ကနေနှချောင်းကနေသွားပြီးတော့အုံနောက်ထဲမှာခါလက်မျက်စိကိုကြော်ပြီးတော့ကျွန်တော်တို့ချက်ချင်းပဲတရင်ရောက်တော့အုံနောက်တွေချက်ချင်းပျက်စီးကုန်မှာဘယ်နဲ့လဲအဲ့ဒါကိုအဲ့တော့ဆိုတော့အနံ့ပြောက်တဲ့လူတော်တော်များများဘူးအုံနောက်မပျက်စီးဘူးဘာကြောင့်လဲဆိုအနံ့ကအာယုံကြောကိုမထိပဲနဲ့သူ့ထောက်မှထားတဲ့ဆဲလေးတွေပဲကလပ်စီးတွေပဲထိတာပျက်စီးကုန်တာအားကြောင့်ကျွန်တော်အနံ့ပြောက်သွားတာဘုရားဆိုတာကအဲ့တော့လူတွေတော်တော်များများအသက်ကြီးလာရင်အနက်ခံစွာအားနည်းသွားတယ်အသက်85နှစ်အထက်တော်တော်လူ100မှာ19ယောက်ဆိုလိုပါအဲ့လူတွေတော်တော်များများက85နှစ်အထက်က100မှာဒါကိုဗစ်မဆိုင်နဲ့မဆိုင်ဘူးနော်ကိုဗစ်မဖြစ်ခင်တည်းကအဲ့လူတွေအနက်အာယုံနည်းသွားကြတယ်တချို့အနက်ပြောက်တယ်တော်လူကြီး100မှာအယောက်20လောက်19ယောက်လောက်ခါတဲ့ဘုရားအနက်ခံအာယုံပျောက်ရရှိတယ်လို့ပြောထားတယ်တော်ကိုဗစ်မှာကြတော့လူငယ်မှမဟုတ်ဘူးလူကြီးမှမဟုတ်ဘူးအဲအဲ့အနံ့ပြောက်တာတွေစလာတဲ့ခါကျတော့ကျွန်တော်ကအများကတော့အခုအနော့စမီယာလို့ခေါ်တာပေါ့နော်ဆီယောင်တွေရဲ့စိတ်ပညာဒါတကယ်ကတော့ olfactory dysfunction လို့ခေါ်တယ်အနံ့ခံအာယုံခုနကကမောက်ကမဖြစ်ခြင်းပေါ့နော်ဒါရုပ်တရက်တသက်လုံးဖြစ်သွားမှာမဟုတ်ဘဲနဲ့ပြန်ကောင်းသွားတဲ့အကြောင်း dysfunction လို့ပြောလိုက်တာပေါ့နော်အဲ့တော့ယောဂလို့လည်းကျွန်တော်မတတ်ပါဘူးအဲ့တော့တချို့သောယောဂါတွေ Parkinson disease ဆိုတော့နော်ယောဂါတွေမှာလူကြီးတွေမှာတုံတုံချင်းချင်းတွေဖြစ်တာ Alzheimer disease တွေမှာအဲ့လိုအနံ့ပြောက်တာတွေရှိတတ်တယ်တချို့သောဆေးဝါးတွေကြောင့်ကျွန်တော်အနံ့ပြောက်တယ်ကိုကိန်းတွေအများကြီးသုံးတောက်ဆွဲနေတဲ့လူတွေတချို့သောနှလုံးရောဂါဆေးတွေတောက်နေတဲ့လူတွေအဲ့ဒီဆေးဝါးတွေကြောင့်ပိုးသတ်ဆေးတွေကြောင့်လည်းအနံ့ပြောက်သွားတာလည်းရှိတတ်တယ်ခုနပြောသလိုပေါ့နော်အနံ့ကအာယုံရဲ့အာယုံခံနိုင်စွာအာရော့သွားတဲ့အာယုံကြောပိုင်းဖြစ်နိုင်တယ်လို့ထောက်မှထားတဲ့ဆဲတွေကြောင့်လည်းဖြစ်နိုင်တယ်အနံ့ကအာယုံမှာဘာမှဖြစ်ပဲနဲ့ထောက်မှစားတွေကြောင့်အဲ့တော့တနည်းအားမှာပြတ်သွားရင် तू ကအနံ့အရော့သွားတာ哦အဲ့တော့ဒီခါလေးအာယုံကကန်ဆဲကြီးကမပြည့်စည်ဘူးကွာကြွိုက်တယ်မှာစားလိုက်တာအာယုံကဆဲကမပြည့်စည်ဘူးထောက်မှလာတဲ့ဆဲတွေပါပဲပြည့်စည်တယ်အဲကြောင့်သူ့ရဲ့ထောက်မှလာတာမရှိတော့သူကလည်းကောင်းကောင်းမတုံ့ပြန်နိုင်တော့ဘူးအဲ့တော့ကွာအနံ့ကိုမသိတော့ဘူးဆိုတာဖြစ်လာကြတာပေါ့နော်အဲ့တော့ဆိုတာကကိုဗစ်မှာဖြစ်တဲ့အနံ့ပြောက်ခြင်းစီယာယီဖြစ်ခြင်းလို့ကျွန်တော်သိရတယ်ကွာကိုကိန်းတွေအများကြီးသုံးဆွဲတဲ့လူတွေမှာအနံ့ပြောက်နိုင်တယ်နှာခေါင်းတုတ်ကွေးရောဂါကြောင့်နှာပိတ်နေတယ်နှာစီးနေတယ်အဲ့အနံ့ကအာယုံဆဲတွေထိနေတိမှာမထိမရောင်တာလည်းဖြစ်မယ်ထောက်မှထားတဲ့ဆဲတွေရောင်တာပျက်စီးတာလည်းဖြစ်နိုင်တဲ့ကြောင့်ဒီယောဂာတွေမှာလည်းအနံ့ပြောင်းနိုင်တယ်အဲ့တော့အနံ့ပြောင်းနိုင်ဆိုတာကဒီခုနနှာခေါင်းပိတ်လို့เนาะဒီကြားထဲမှာကျွန်တော်ဒီမှာ sinus လို့ခေါ်တဲ့လေအိတ်တွေပေါ့เนาะအဲ့ဒီနှာခေါင်းနဲ့အိုင်ဟိုနေကျွန်တော်တို့အုံနောက်အခွန်ကြီးထဲမှာဒီမှာရှိတဲ့ဟာတွေရောင်ရင်လည်းအနံ့ပြောင်းတယ်ဒီထဲမှာနှာခေါင်းရဲ့အကန့်ကြီးကစောင်းနေတယ်ရောင်နေတယ်ဆိုရင်လည်းအနံ့ပြောင်းနိုင်တယ်တော့အနံ့ကကိုဗစ်မှာမဟုတ်ပဲねဒီလိုယောဂါတွေမှာလည်းအနံ့ပြောက်တာတွေရှိတယ်ဒီအရာတွေကခုနကဒီလိုလက္ခဏာတွေရှိမှာပေါ့เนาะကိုဗစ်မှာတော့နှာပိတ်တာနှာရည်ကျတာနှာစီးတာကဖြစ်ခဲတယ်အခုတုတ်ကွေးရာသီကာလမှာလူတွေအနံ့ခဏတစ်ခါပျောက်ကြတာเนาะအဲ့ဒါတွေရောင်ရမ်းသွားတာလည်းဖြစ်နိုင်တာပေါ့နောက်တော့ပြန်ကောင်းသွားတော့เนาะအဲ့တော့ဆိုတာကတခြားကိုဗစ်မဟုတ်တဲ့ခါမှာဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့အနံ့ပြောက်လဲဆိုတော့အသက်ကြီးတဲ့85နှစ်ထက်တဲ့အနံ့ပြောက်နိုင်ပါတယ်ဒီလိုခုနပြောတဲ့ပါကစ္စတန်တို့အယ်ဇိုင်းမာတို့ယောဂါဆေးဝါးတွေတောက်သုံးနေတဲ့လူတွေဓာတ်မတည့်တဲ့ပစ္စည်းတွေ
เนาะอะไรที่จังเลยจะเราแนะนำเจ้าตัวนี้เลยสิไหนเนี่ยเราถึงแก่เราอุกาลามาโควิดส่วนลูกตัวแม่ๆแนะนำเจ้าตัวนี้ส่วนตุรกุโรติยาดามาเปลี่ยนทางในโยกะโควิดมาเปลี่ยนทางในโยกะใช่ปีเราจะเราอเมริกามาโยมีกรรมมาเลียกะอะไรแบบนี้แนะนำเจ้าตัวนี้ส่วนนี้โควิดจะส่วนตัวเสียเลยเนี่ยมาตุ้ยนักเรียนทั่วไปสลายมาทั้งเสียมาตุ้ยแต่แม้ตรงนั้นเราเลยจะเอาโควิดแอนติบอดีตัวกูมาถ้วยเราสุราก็อันนั้นเบี้ยเดือดดูจังว่าโควิดจะเสร็จเลยไปไหมเพราะที่ทั่วเชมาทั่วไหมบ้านเราเลยส่วนน่าดูไปอยู่ใจจะขำอ่ะกองยี่อันเน้นนี่เลยทั้งหมดเลยตัวเนี่ยเปลี่ยนทางในลักษณะมาเปลี่ยนเพนเนี่ยจังว่าที่คุณอาตามันลักษณะพิเศษคุณอาลักษณะมาเปลี่ยนเลยดูแลเพียงเพียงไหมอันนั้นเบี้ยเดือดหายเนี่ยสาบเนาะอะไรอ่ะก็โชว์เลยชามาชีเจที่อายุงโจมาที่เวเนี่ยคุณอาอภิธิลียนเซริโอที่ลุโควิดปูรีมีอาลุအဲ့ဒါမျိုးအဲ့ဒါကြောင့်ကျွန်တော်အရသာပျောက်တာတွေလည်းရှိနိုင်တယ်။အများအရသာပျောက်တာဆိုတွဲတွဲလာတတ်တာပေါ့နော်။ဗဇက်ကလည်းဒီကိုဗစ်ထည့်ပွင့်တာဟုတ်။အဲ့တော့ဆိုတာကဟိုနေအများစုကအနမ်းပျောက်တယ်အနမ်းပျောက်တယ်တွေထွက်လာတယ်။သူစိတ်စားတွေအများကြီးလှုပ်လာတယ်။အနမ်းပျောက်တယ်လို့စိတ်ပူစရာရှိလားဆိုတော့ပူစရာမရှိဘူး။ဒါပေမဲ့သူ့မှာကိုဗစ်ပိုးရှိတယ်လို့ကျွန်တော်တို့ကယူဆလိုက်ပြီ။ရှာလို့မတွေ့တာ။ခုနကအမေရိကန်ကောင်မလေးရှာလိုက်တယ်မတွေ့ဘူး။ဒါပေမဲ့နောက်3လလဲကြာတော့သူ့မှာ antibody တွေထွက်တော့သူကိုဗစ်ရောဂါခံစားသွားပြီ။ဒါပေမဲ့ positive ဖြစ်လောက်အောင်မတွေ့လိုက်ဘူးဆိုတာမျိုးတို့ကပြောတယ်အဲ့တော့ဒါကအနံ့ပြောက်တယ်အဲ့တော့အနံ့ပြောက်တဲ့လူတွေအကုန်လုံးကြောက်စရာလားဆိုတော့ခုနပြောလို့ပေါ့အနံ့ကနေပြီးတော့အာယုံကျော်ကနေပြီးတော့အနံ့ခံတော့အုံနောက်ရောက်သွားစရာအကြောင်းတော့မရှိဘူးသူ့ရဲ့ထောက်မှထားတဲ့ဆဲတွေပျက်စီးကုန်တယ်ဆိုတော့ဒါကကိုဗစ်ကသူ့ရဲ့လက်ခံနိုင်တဲ့ဆဲက ACE2 receptor လို့ကျွန်တော်တို့သုံးတာပေါ့နော်အဲ့ဒါတော်တော်များများနှကောင်းပသက်ညှင်းတာတွေမျက်လုံးထဲမှာရှိအရေပြားမှာမရှိတော့အရေပြားကနေဖောက်မဝင်နိုင်ဘူးဥရမှာအများကြီးရောဥရနောက်ဆုံး one beer one shot နဲ့သွားကြတယ်ရှိရနေရတယ်ACE2 receptor ရှိတဲ့နေရာတွေကိုခုနသူ့ရဲ့ spike protein ကနေပြီးတော့နှာခေါင်းကနေဘယ်ရောက်သွားလဲသွေးကြောတွေဖောက်ချင်လဲဖောက်မယ်။တုံးမချင်းအဆုတ်သေးဝင်သွားပြီးတော့အဆုတ်ရောက်မယ်။အဲ့ဒီကနေမှသွေးကြောတွေဖောက်ပြီးတော့နှလုံးရောက်တာကြောက်ကြောက်အခုတော်တော်များများဆိုရင်အသည်း enzyme တွေညော့နေတာများတာတွေဖြစ်ကုန်တယ်။အသည်းရဲ့လုံဆန်းဆန်းဆောင်တာတွေကျဆင်းတာ covid တော်တော်များများမှာဒါမှမဟုတ် liver function test ကိုကျွန်တော်တိုင်းကြတယ်။အသည်းတော်တော်လေးတော့ပြတ်ပြတနာတက်နေပြီတော့လုပ်ငန်းဆောင်တာတွေယော့နေနေပြီဒီလိုပဲကြောက်ကအဲ့ရနေမှကျွန်တော်ကဒီ covid ပိုးဟာသွေးကြောတွေသွေးဥတွေဖောက်ထွက်ပြီးတော့လူကြောက်ယောက်ျားရဲ့ကပ်ပဲအိတောင်ယောက်တယ်ဆိုတာမျိုးတွေကျွန်တော်တို့တွေ့တော့ယောက်ျားရဲ့တုပ်ပိုးတွေကနေဒီကိုနေနေ covid ပိုးတွေရှိနေတယ်အဲ့ဒါနဲ့အမျိုးသမီးကိုဆက်ဆံလိုက်လို့ခုနပြောသလိုအမျိုးသမီးရဲ့ဟိုမိမကူအရေထဲမှာ covid ပိုးကိုလက်ခံနိုင်တဲ့ ACE2 receptor ဆိုတာမရှိဘူးအဲ့ဒါကြောင့်သူသည်မိမကူထဲမှာမရှင်သန်ဘူးလို့ပြောတာပေါ့နော်အဲ့တော့ယောက်ျားရဲ့တုပ်ပိုးထဲမှာတော့ရှင်သန်နေတယ် ACE2 receptor မရှိတဲ့အမျိုးသမီးရဲ့မိမကူကအဲ့တော့သူကလိမ်မှုဆက်ဆံပြီးတော့မကူးနိုင်ဘူးလို့ပြောလာဗျာကောအဲဒါကြသူ့သေးတာကြီးလုံအင်းလုံအင်းလုံနေကျွန်တော်သိတာပြီးတော့ဘယ်နေရာမှာ ACE2 receptor တွေအများဆုံးရှိသလဲ COVID ကိုလက်ခံနိုင်တဲ့ဆဲတွေပေါ့နော် receptor တွေပေါ့နော်အဲ့တော့အများဆုံးကတော့နှာခေါင်းပတ်သက်ထဲမှာဒါကြောင့်လည်းအနံ့ပြောက်တာတွေပထမပိုင်းကသိမ့်မသိဘူးမိသားလောက်ကစပြီးတော့အနံ့ပြောက်တယ်အနံ့ပြောက်တာအများကြီးအခုဆိုရှင်လုံးဝလက္ခဏာမပြတဲ့လူတွေရှိသလိုလက္ခဏာပြတဲ့လူတဝက်ကျော်ဟာအဲခုနအနံ့ပြောက်တဲ့လူတွေဖြစ်လာတယ်ပြင်းထန်တဲ့လူတွေကတော့အဲ့တော့ဘာလဲပြောအနံ့ပြောက်ပြီဆိုရင်ငါ့မှာကိုဗစ်ရှိတယ်ဆိုတော့ယူဆလိုက်ရတော့မယ်အားလုံးကတော့လိုက်ပြီးတော့နာတုတ်ပိုက်ယူလို့ positive ထွက်ချင်မှထွက်မယ်မထွက်လို့ negative ထွက်နေပြန်လဲကိုဗစ်ကူးစက်ခံပြီးဆိုပြီးတော့တို့ကတခါလဲယောဂါကိုတတ်မှတ်တဲ့ပိုင်းကြီးရှိတယ်အဲ့တော့တို့ခွဲနေရမယ်တို့ကနေနောက်လူတွေကူးနိုင်တာ哦ဒါမှမဟုတ်အနံ့ပြောက်တဲ့လူကိုခွဲထားရတော့မယ် self isolation ဖြစ်ဖြစ်တော့တနေရာမှာအဲ့ဒီနေရာမှာသူကနာရှိတာသူပိုးတွေထပ်ထပ်ပြီးတော့ပိုးအကောင်ရေနဲပေမဲ့လည်းတများကကူးနိုင်ကူးနေနိုင်နေတာဟုတ်အဲ့ဒါကြောင့်ကျွန်တော်တို့ကအနံ့ပြောက်တာတော်တော်များများကိုအဲ့လိုပဲကျွန်တော်တို့အဲ့လိုကူးတာချို့အခုနောက်ပိုင်းကျတော့ကျွန်တော်ဆွတ်ယူတာပေါ့ယူရတော့တွေ့တယ်လူလည်းရှိတယ်မတွေ့တယ်လူလည်းရှိတယ်အဲ့တော့တွေ့ပြီဆိုရင်တော့ positive ဆိုတဲ့အတိုင်းစောင့်ကြည့်ရမယ်သူ့ရဲ့အောက်ဆီဂျင်ကျသွားပြီလားမတွေ့ရင်လည်းဟိုကကိုဗစ်ကပြင်းထန်တဲ့လက္ခဏာတွေဘက်ကိုကူးသွားမှာဆိုတဲ့အတွက်ကြောင့်သူ့ကိုခွဲထားလိုက်သလိုသူ့ကိုလည်းကျွန်တော်တို့ကCovid ယောဂါတခုကိုစောင့်ကြည့်ရဲ့ BUI ထဲမှာထားတာပေါ့เนาะလူတာကိုစောင့်ကြည့်ပြီးတော့ဘယ်အချိန်ပြင်းထန်မလဲအောက်ဆီဂျင်တိုက်ရမယ်လူအိုင်အဆုတ်တက်မှရရင်ရရမယ်အဲ့လိုမျိုးတွေကျွန်တော်တို့စောင့်ကြည့်ပြီးတော့မှပြင်းထန်ရင်တော့ပြင်းထန်တဲ့နေရာရွှေ့ပြီးတော့မှကျွန်တော်နောက်ဆုံးအသက်ရှူကိရိယာတွေတော့ပြောတဲ့ Covid သေးသေးတွေဒက်စမတသုံးတွေပြင်းထန်လာရင်တော့ကျွန်တော်ပေးရမယ်အနေထားတွေရှိရတာမန်အားဖြင့်တော့အနံ့ပြောက်နေတော့ကျွန်တော်တို့ဆေးဝါးတွေသိပေးလို့မရှိဘူးအဲ့တော့အနံ့ပြောက်တဲ့လူတွေကလည်းအနံ့ပြောက်ပြီးလို့ရှိရင်၄ဘတ်အတွင်းမှာသူ့အတူအနံ့ပြန်ကောင်းလာအချို့တွေကြတော့လေ3လရဲ့နဲ့အနံ့ပြန်ကောင်းလာအဲ့တော့တယောက်နဲ့တယောက်မတူပြန်ဘူးပေါ့နော်အဲ့တော့အဲ့ဒီအနံ့ခံမော်လီကျူးတွေကနေရောက်လာတာအဲ့တော့ကျွန်တော်တို့ဆိုတာကဒီအနံ့ဒီခုက3လတဲ့ကြိုပြီးကြော်ပြီးတော့အနံ့ပြောက်နေပြီဆိုရင်တော့သူ့ကိုကျွန်တော်တို့ကတခုခုစမ်းသပ်ရတော့မယ်ဒါဟာ
ကိုဗစ်ကြောင့်ဟုတ်ချင်မှာဟုတ်တော့မယ်ခုနကျွန်တော်ပြောလို့ပေါ့နှာခေါင်းထဲမှာနာသီးရှိနေသလား pollen တွေပါလေ။ဘာရရှိသလဲဒါတွေစမ်းတာ။တာမန်အားဖြင့်တော့ကိုဗစ်ကြောင့်ဖြစ်တဲ့ခုနလက္ခဏာမပြင်းထန်တဲ့အနက်ပြောက်ချင်းတွေပါတော့သူ့အလိုလို3ရက်4ရက်နဲ့ပြန်ကောင်းသွားလဲရှိတယ်။တချို့လည်းအနက်မျိုးစုံပေါ့နော်။ပြင်းထန်တဲ့အနက်ကြီးတွေပေါ့နော်။ညှော်နှံ့လိုဟာမျိုးတွေငရုတ်သီးညှော်နှံ့ကြတော့သူရတယ်။ဒါပေမဲ့တာမန်ငါးညှော်နှံ့ကြတော့မရပြန်ဘူးဆိုတာမျိုးတွေလည်းရှိတယ်။ရပြန်ရအဲ့ဒါကြောင့်အနက်တိနေပြန်ကောအမွေးနဲ့ဆူရှာတဲ့အမွေးနဲ့တွေကိုသူမသိဘူးသိအဲမသိဘူးဒါပေမဲ့တာမန်အနံလေးရာသူရနေပြန်ကောဆိုတော့သူက chemical ပေါ့နော်ခုနပြောတဲ့ odorant ဆိုတော့အဲ့ဒီကထွက်တဲ့ပစ္စည်းစီတော့ထုတ်ဖွဲ့ပမာဏနှာခေါင်းရဲ့ခုနအာယုံခံဆဲပေါ်မှာရောက်ရှိတဲ့ပမာဏပေါ်မှာမူတည်ကြပေါ့နော်ကျွန်တော်တို့ကတချို့တယောက်နဲ့တယောက်လည်းမတူနိုင်ဘူးကျွန်တော်ခုနပြောလို့လူတစ်ယောက်မှာအာယုံခံအနံခံတဲ့အာယုံခံဆဲတွေက၄သန်းလောက်ရှိတဲ့အချိန်မှာခွေးတစ်ကောင်မှာ300လောက်တန်း300လောက်ရှိတယ်လို့ပြောထားတာဟုတ်အဲ့တော့ဆိုတာကတယောက်လူခွေးတဲ့လူနဲ့မတူသလိုလူတယောက်နဲ့တယောက်လည်းမတူနိုင်တဲ့အခါကျတော့အနံ့ပြောက်တဲ့အပြင်းအထန်เนาะအပြင်းလာလားညော့လာလားဆိုတာကတယောက်နဲ့တယောက်မတူနိုင်ဘူးအများစုပြောက်လို့ရှိတဲ့အနံ့เนี่ยဓာတ်စီနံ့ပြင်းပြင်းထန်ထန်အနံ့เนี่ยเนาะခုနကတံမြာသီးအနံ့အဲ့လိုမျိုးတွေကျွန်တော်တို့မရတော့ဘူးမှုေးကြိုင်တဲ့အနံ့တွေမရတော့ဘူးเนาะအညော်အနံ့တွေမရတော့ဘူးမိကိုအနံ့တွေမရတော့ဘူးအဲ့တော့ဒီအနံ့ပြောက်တဲ့လူတွေမှာအန္တရာယ်ရှိလာတာကနေအိမ်တိမ်မှာဆိုတော့အနောက်တိုင်းအိမ်တွေမှာကျွန်တော်ကမီးခိုးနဲ့အိမ်မီးလောင်လို့ရှိရင်မီးခိုးဒီတက်တာလေးတွေနဲ့အချက်ပြတာမီးခိုးစထွက်တာကိုခါတဲ့ခေါင်းလောင်းနဲ့တီးရပါတော့เนาะအဲ့တော့ဆိုတော့အဲ့မှာမီးခိုးတွေထွက်နေတဲ့အချိန်မှာသူ့အနံ့မီးခိုးနဲ့မရဘူးဆိုတော့အိမ်သူမသိလိုက်ဘူးဒီဟာလေးကမတက်ထားဘူးဆိုရင်မီးလောင်နဲ့ထဲသူပါသွားနိုင်တယ်ဆိုတာမျိုးတွေပေါ့ဒါဒါကြံဖန်ပြီးတော့တွေ့ကြအနံ့မရတော့ဒီကြားထဲမှာအစိတ်ငွေတွေရှိနေတဲ့နေရာဒီနေရာမှာအဲ့ဒီစိတ်ငွေဆိုတာစိတ်ငွေမှန်းသူမသိဘူးအနံ့လည်းမရဘူးရှူနေတာပေါ့တော့သူ့အတွက်အန္တရာယ်ရှိနိုင်တယ်ဆိုတာမျိုးဖြစ်လာတယ်အားလုံးလည်းကျွန်တော်ကဒီအနံ့ပြောက်တယ်ဆိုတာနဲ့ပဲကျွန်တော်ကတခြားအန္တရာယ်တွေရှိလာနိုင်တယ်အဲဒီအနံ့ကိုမသိရတဲ့ကြောင့်သူရှောင်ရှားရမှာဖြစ်လာတာပေါ့နော်အဲ့တော့အနံ့ပြောက်တဲ့လူတော်တော်များများကိုကျွန်တော်ပြောတာနှစ်ပတ်အတွင်းမှာနလန်ထားတယ်လေးပတ်တည်းကြော်ပြီးတော့ဖြစ်လို့မရှိဘူးလို့ပြောထားပေမဲ့3လကြော်တဲ့အထိ3လကြော်တဲ့အနံ့ပြောက်တာရှိနေသေးတယ်ဆိုရင်တော့လည်းကျွန်တော်စမ်းသပ်စစ်ဆေးမှုတွေကိုဗစ်ကြောင့်လားတို့ဒီမို့တခြားအကြောင်းအရာတွေကြောင့်လားပေါ့နော်ကိုဗစ်ကြောင့်ကတော့ဖြစ်တော့နေတယ်ဖြစ်စရာအနံ့ပြောက်တာလည်းအရင်ကပြောလို့ပေါ့ပြင်းထန်တဲ့ကိုဗစ်ထဲကိုမဝင်တဲ့လူတွေမှာအနံ့ပြောက်တာကိုဗစ်ဖြစ်တဲ့လူတဝက်ကြော်ကြော်ကအနံ့ပြောက်တယ်အဲ့ဒီလူတွေတော်တော်များများမပြင်းထန်ဘူးဒါပေမဲ့လည်းကိုဗစ်ပိုးကြီးထဲမှာရှိနေတဲ့အတွက်ကြောင့်ဘယ်အချိန်ပြင်းထန်သွားမလဲဆိုတော့ကျွန်တော်တို့စိတ်ပူနေတဲ့အတွက်ကြောင့်ဒါတော့စောင့်ကြည့်ရမယ်လူနာထဲမှာထားမယ်ပေါ့နော်အဲ့တော့အနံ့ပြောက်တဲ့လူတွေကိုပရာစီတမောလေးပဲပေးအောင်လားပေါ့အဲ့လိုလည်းမဟုတ်ပြန်ဘူးသူကကြိုက်ခဲနေရတယ်မဟုတ်ဘူးအဲ့တော့အနံ့တော်တော်လေးက14ရက်လောက်ခံစားလာပြီဆိုရင်ကျွန်တော်တို့ကအနံ့နဲ့ကိုထဲ့တဲ့အရည်လေးညှက်ထဲတာပေါ့စတီးလိုက်ပေါ့နော်စကော်ဒီကိုစတောစတီးလိုက်တွေကိုထဲ့တဲ့ညှက်ဆေးလေးတွေရှိတယ်သူတို့ပေးကြည့်မယ်သူတို့အနံ့လေ့ကျင်တာပေါ့နော်ကျွန်တော်ကတော့ဒီ smell training ပေါ့အနံ့ကိုလေ့ကျင်တာအဲ့တော့ဆိုတော့ဘူးတစ်ခုထဲမှာကြားကြားထဲမှာကျွန်တော်ကအနံ့အပြင်မှာရှိတဲ့၄မျိုးကိုကျွန်တော်ထဲ့တာဒီတစ်ခုကတမယာသီးအနံ့ပေါ့တမယာသီးတောင်ဘူးလေးဖွင့်ပြီးတော့ယူကြည့်လိုက်ရပြီလားသူသူလူနာအသိမပေးတာဟုတ်ပါအနံ့လေပေါ့မျက်စိမိတ်ထားမယ်အနံ့ထောင်ဒါမှမဟုတ်အဲထဲမှာဓာတ်စီနံ့သားထားပဲနောက်ခုရဒီကဲမှာနှင်းစီပန်းနဲ့အဲ့ဒါလေးကိုကျွန်တော်ရှူပြီးတော့ရှိုက်ကြည့်ပြီးတော့သူဘာအနံ့လဲပြောမယ်အဲ့တော့ကျွန်တော်တို့အနံ့ကိုဒီလေ့ကျင့်ခန်းပေါ့နော်အနံ့ training ကျွန်တော် smell training olfactory training လို့ခေါ်တယ်အဲ့ဒါလေးနဲ့လေ့ကျင့်ရင်နဲ့ပြန်လဲပြီးတော့မှတ်မိလာတာပေါ့နော်အုံနောက်ကဘယ်အနံ့မှာဘယ်အနံ့ပထမပိုင်းတော့မရနိုင်သေးဘူးမရနိုင်သေးတော့ဆက်ပြီးတော့တနေ့ကို3ချိန်လောက်ရှူပြီးတော့မရဘူးပြောမယ်မရဘူးပြောမယ်ခွဲခြားထားမယ်နောက်ပိုင်းကျတော့သူခွဲတဲ့ဒါကဓာတ်စီနံ့အာဒါအပုတ်နဲ့သူပြောလာမယ်နောက်ပိုင်းတိတိကျကျဒါဆိုနင်းစီပန်းနဲ့ဒါဆိုစပယ်ပန်းနဲ့ပြောလာနိုင်တာပေါ့အဲ့ဒါကတခါကျရင်၄၅လလောက်လေ့ကျင့်ရတာလည်းရှိတယ်အနံ့ကိုသူကဘာမှမသိတော့တဲ့အနေဒါမှတ်ညာပါတခါလေးပဲအနံ့လဲလို့သူကမသိတဲ့ခါကျတော့အနံ့ကိုလေ့ကျင့်ပြီးတော့ကျွန်တော်ပြန်လေ့ကျင့်တာတွေရှိတယ်ဒါကအများစုလုပ်နေကြတဲ့နိုင်ငံတကာမှာအနံ့ကူထုံးပေါ့နော်အနံ့ကိုဘာနဲ့ပြန်လဲပြီးတော့မှတ်မိလာမယ်ပြန်လဲရှူရှိုက်လာမယ်ခုနပြောသလိုပေါ့အာယုံခံဆဲတွေကတော့မပြက်စီးကြတဲ့ကြောင့်အနံ့ကိုပြန်ရမှာပဲတော့တချိန်မှာပြန်ရမယ်ပျက်စီးသွားတာကသူ့ကိုထောက်မာထားတဲ့ဆဲတွေကပျက်စီးသွားတာအဲ့တော့သူကတောက်မာထားတဲ့ပျက်စီးကသူ့ကိုအုံနောက်ကိုပို့မဲ့ဟာတွေကညော့နေသွားတဲ့အတွက်ကြောင့်သူကအနံ့ကိုယာယီအားဖြင့်သူမရဘူးဒါကို COVID မှာဖြစ်တဲ့အနံ့ခံအနံ့ပြောက်ချင်းသည်တက်လုံးဖြစ်သွားတဲ့ဟာမျိုးပဲနဲ့ပြန်လဲပြီးတော့ကောင်းနိုင်တယ်ပြန်လဲနလန်ထူနိုင်တယ်ပြန်လဲကောင်းသွားနိုင်တယ်အဲ့တော့အဲ့ဒါလေးတွေကဒါမျိုးသူကစိတ်ပူပြီးတော့အနံ့ဆိုတာအာယုံခံအာယုံကျော်မှန်တဲ့ကျွန်တော်တို့ neuron နော်အာယုံကျော်ပစ္စည်းအဲ့ညာအုံတော့နောက်နှာခေါင်းထဲမှာဆိုအုံတော့နဲ့အရန်နီးနေပြီအဲ့လိုပြောကြတာပါဇက်ထဲဆိုလည်းအုံတော့နဲ့အရန်နီးနေပြီအုံတော့ကြီးရောင်သွားရင်အုံတော့ထဲဝင်သွားရင်ဘယ်နဲ့လုံးမဲဆိုသိပ္ပံပညာရှာလည်းအရန်စိတ်ပူကြတော့သူတို့ကြွက်ကလေးတွေစမ်းပြီးပြီကျွန်တော်ခုနပြောသလိုပေါ့တကယ်ကတော့အဲ့ဒီ neuron တွေ
အနန့်ခါအာယုံပန်ကျက်ဆဲတွေကလပ်စီးတွေပျက်စီးကြမှာပဲနဲ့သူ့ကိုထောက်မထားတဲ့ဆဲတွေကပျက်စီးသွားတာအဲ့ဆဲတွေမှာပဲ ACE2 receptor လို့ခေါ်တဲ့ကျွန်တော်တို့ကိုဗစ်ကိုလက်ခံနိုင်တဲ့ဆဲတွေဖြစ်တယ်ခုနအနန့်ခါအာယုံကလပ်စီးတွေကို ACE2 receptor မဖြစ်ဘူးမရှိတဲ့ခါကျတော့သူကကိုဗစ်တွေသူ့ကိုတည်းရမခိုက်မထိခိုက်နိုင်ဘူးမတိုက်ခိုက်နိုင်ဘူးခုနရှိတဲ့ကောင်တွေကိုတိုက်ခိုက်သွားတာတိုက်ခိုက်သွားတဲ့ခါကျတိုက်ခိုက်ကောင်တွေပျက်စီးသွားတယ်နောက်ဆုံးပျော်လဲသွားတယ်နော်အဲ့အရာမရှိတော့ဘူးခုနကကြွက်တွေကိုကျွန်တော်စမ်းတဲ့ခါမှာတော်တော်များများမရှိတော့ပြိုလဲသွားတာဒါပေမဲ့အဲ့ဒီ epithelial cell တွေကပြန်လှည့်ပြီးရှင်သန်လာနိုင်တယ်ဒါအဲ့ဒီပြန်လှည့်ရှင်သန်အောင်ကျွန်တော်လေ့ကျင့်ပြရတာပဲပြန်ဒါမှမဟုတ်ကျွန်တော်တို့ steroid insulation ဆိုတာရှူတာဒါအဲ့ဒါလေးတွေပြန်ရှင်သန်အောင်ကျွန်တော်လုပ်ပေးတာနော်အနံ့ခံအာယုံ cell ကြီးရရှိနေတယ်သူ့ထောက်မှ cell တွေ cell တွေက cilia လေးတွေခါတဲ့ဟိုကျွန်တော်ရင်ညှိလေးတွေလို့လှုပ်နေတဲ့ cell လေးတွေအဲ့ဒီရင်ညှိလေးတွေပြန်ရှင်သန်လာအောင်လုပ်ပေးလို့ရတယ်အဲ့တော့အများစုပြောနေတဲ့ COVID-19 ကြောင့်ဖြစ်လာတဲ့ရောဂါတွေမှာလက္ခဏာတွေထဲမှာအနက်ပျောက်ခြင်းဟာတော်တော်ခက်စားလာပါပြီအများစုရတော်တော်ဖြစ်လာကြတယ်တချို့အနက်ပျောက်ပြီးတော့ပြန်လဲကောင်းမှန်လာတယ်အိမ်မှာပဲနေရင်လည်း COVID test လည်းမစစ်လိုက်ဘူးဒီလူတွေမှာ antibody တွေထွက်နေနိုင်တယ်ဒါကကျွန်တော်ရောဂါမဖြစ်ဘူးလို့ယူဆတဲ့လူတွေမှာလည်းအဲ့လို antibody တွေထွက်နေနိုင်တယ်အဲ့လိုလူတွေရှိကြပါတော့အဲ့တော့ဒါပေမဲ့အဲ့ဒီလူတွေရှိနေလို့ long COVID လို့ခေါ်တဲ့လက္ခဏာတွေဆိုးဝါးသွားမလားဆိုတော့ယနေ့အထိကျွန်တော်မသိသေးဘူးမသိဘူးဒါမှမဟုတ်ကျွန်တော်ကကိုဗစ်ဖြစ်ပြီးတဲ့လူတွေမှာဒီပိုးဟာ spike protein ကတိုက်ခိုက်သွားလို့ရှိရင်အုံနောက်သွေးကြောပြတ်ပြီးတော့လေတောင်ဖြတ်နိုင်တယ်လို့เนาะခြေရောက်တွေမှာသွေးကြောတွေဖောင်းပြီးတော့ကိုဗစ်တိုးလို့ခေါ်တဲ့ခြေရောက်တွေရောင်လာနိုင်တယ်လို့ဆိုတာကြီးကျွန်တော်တွေ့လာတယ်တွေ့လာတော့ဒီနန်းနန်းခါအာယုံကြောအာယုံစကန်ဆဲကိုမထိခိုက်တော့လဲပဲเนาะကိုနှာခေါင်းထဲမှာနေနေတဲ့တော်တော်ကြာကြာပြပဒီအောင်းသွားတဲ့အဲ့ရနေမှာဆင်းသွားတဲ့အသက်ရှူလမ်းကြောင်းအဆုတ်ထဲမှာနေရတဲ့ရုပ်ထည့်ရနေအရေးတွေထွက်အဆုတ်တွေဖောင်းကတင်းအဆုတ်တွေရောင်အဲ့ရနေမှာအဆုတ်ကကြဆုံအဲ့ရနေမှာတစ်ခါချိုးတွေကဖောက်ထွက်ပြီးတော့နှလုံးကိုသွားနှလုံးကြဆုံအသည်တွေဟိုအသည်အင်ဇိုင်းတွေအများကြီးရော့တာတွေတွေ့ရတယ်အင်မတန်နလန်ထတဲ့လူတွေမှာလည်းအသည်အင်ဇိုင်းတွေမကောင်းသေးဘူးအသည်ရဲ့လုံငန်းဆောင်တာတွေမကောင်းသေးဘူးဒါကိုဗစ်ကနောက်ပိုင်းကျမှသိလာတဲ့ဥစ္စာတွေဒါကြောင့်ကျွန်တော်တို့ကကိုဗစ်ကိုကြောက်ကပ်ပျက်စီးတယ်အသည်ပျက်စီးတယ်ဦးတွေပျက်စီးတယ်အဲ့လိုမျိုးတွေပြောလာတာအဲ့တော့ကျွန်တော်ကဆေးမီးတို့တွေနဲ့အနက်ပြောက်တာကိုတော့ဒီဆေးလေးနဲ့ချက်သွန်ပြူလေးကိုမိဖုတ်ပြီးတော့ရှူလိုက်ပါလားအမျိုးမျိုးတွေပေါ့နော်အဲ့ဒီဟာတွေကလည်းကျွန်တော်တို့အခုတိုင်းရင်းဆေးသမားဗာပဲပြောဟိုလက်လုတ်ဗာခေါ်လဲအဲဆေးမီးတို့အမျိုးမျိုးပြောနေကြသလိုပဲအချို့ကလည်းဟိုဗာနဲ့ဗာနဲ့စားကိုပဲပျောက်တယ်ဆိုတာမျိုးတွေကဒါတွေကရေရှည်ရေရှည်နေ့စဉ်နေ့စဉ်အခုဗိုက်တာမင် D တွေအများကြီးသုံးတာတော့မှအသက်မကယ်နိုင်ဘူးလေအဲတချို့တွေအဲ့လိုတွေ့လာပြီသူကတော့အဲ့တကယ်အသေးအံဗိုက်တာမင် D အများကြီးပေးလိုက်မယ်ဆိုတာကျွန်တော်ကိုဗစ်ကကျွန်တော်တို့ဒီလှုပ်ဝှက်ချက်တွေကယနေ့အထိကျွန်တော်ရှာဖွေပေါ်ထုတ်အောင်ပါသူတို့ပြောတဲ့အခုလူတွေကတော်တော်များများကိုဗစ်ကြောင့်အင်္ဂလိပ်လူတွေတက်လာတယ်ဒီလိုက်လေလေ့လာတဲ့ခါကျတော့အဲ immunity ဆိုတာပါတယ်ပေါ့နော်လူတွေကိုယ်ဟာဆိုတာအဲ့ဒီအနေမှာကိုဗစ်ကိုစစ်တဲ့ဟာတွေကိုလိုက်ကြည့်တယ် liver function test ကပါတယ်လေဘယ် enzyme ကဘယ်လောက်ပြောင်းနေပြီလဲသူတို့ကကြည့်ကြသူတို့ချင်းပြောကြဘယ်က enzyme ကဘယ်လောက်ပေါ့နော်ဒီကြားထဲမှာ CRP ဆိုတာတိုင်းတာလေသူတို့ကသိနေတယ်ဒီတိုင်းမှာဆိုတာအာဆောင်နေတော့သူကပို့ပြီးတော့ live ဖတ် live ဖတ်ပြီးတော့သိနေတယ်ဒါပေမဲ့ဒါတွေကကျွန်တော်တို့ covid ရောဂါတွေအားလုံးကိုလုပ်ပေးရမယ်အနေအထားမှာရှိပါတယ်ဓာတ်မှန်ရိုက်ကြတယ်လည်းပါတာပေါ့နော်အဲ့တော့ oxygen therapy ကမဖြစ်မနေလိုအပ်တဲ့ဟာဒါကကျွန်တော်တို့အလကားနဲ့အနံ့ပြောက်တဲ့လူက oxygen ပေးမလားဆိုတော့မပေးပါဘူးဘယ်ကဘယ်တာမန်ပဲဟို covid ဟို contact ရှိလာတယ်တို့စောင့်ရှိလာတယ်လက္ခဏာမပြဘဲနဲ့ကိုပြန်ပေးပါဘူးဒါပေမဲ့အဆင့်လိုက်ပေါ့နော်ဗမာပြည်ရဲ့ဒါမို့ကုထုံးထဲမှာကျွန်တော်ပထမအဆုံးကျွန်တော် master မှာကျမရေဝန်ကြီးဌာနကနေပြီးတော့ဒီ covid ကုထုံးကျွန်တော် guideline ပေါ့နော်အဲ့ဒါကိုကျွန်တော်သေချာထုတ်ပြန်ထားတယ် version 1 2 3အခု version 8 9 နေရောက်နေပြီ8တောင်ကျွန်တော်တို့ဒါထုတ်ပြန်ထားတာအဲ့ဒီတိုင်းကျွန်တော်တို့ကခက်ခါလိုက်ပေါ့ကျွန်တော်တို့ဒီကုသချက်တွေကျွန်တော်ပြောင်းလာတယ်သူကြီးအစားထိုးတဲ့ကုထုံးနေအခုဒီကြားထဲမှာကျွန်တော် remdesivir เนาะသွားဝယ်ပြီးတော့ကျွန်တော်လုပ်တယ်နောက်တစ်ခါအခု company တစ်ခုကကြေညာပြန်ပြီး covid သေးတဲ့ virus သေးဆိုပြီးတော့ပမာကြီးပါထုတ်နိုင်ပါပြီဆိုတာမျိုးတွေပေါ့เนาะဘာလို့ပဲပြောပမာဆေးတိုင်းရင်ဆေးပဲပြောပေါ့เนาะဒီအနံ့ပြောက်တာကတော့ဒီလိုမျိုး virus သေးတွေ virus သေးတဲ့ဆေးတွေလုတ်ဆရာမလိုပါဘူးယောဂမပြင်းထန်တဲ့အထဲမှာပဲရှိပါတယ်သူ့လိုပြန်ကောင်းသွားကြပါတယ်အသက်85နှစ်အထက်လူတရားမှာ19ယောက်ကတော့သူ့အလိုလိုနမ်းပြောက်ပဲကိုဗစ်မရှိဘဲနဲ့လည်းပျောက်နိုင်တယ်ဆိုတာလေကျွန်တော်သူ့ data တွေမှာပြောထားပါတယ်အဲ့တော့အနမ်းပြောက်တိုင်းလဲသိပြီးဆိုရင်မနေပါနဲ့လို့ပြောရပြန်ပြီတခါအဲ့တော့အနမ်းပြောက်တာသူ့အလိုလိုအများစုသည်10ယောက်မှာ9ယောက်သည်ဒီနှစ်ပတ်တွင်းမှာပြန်ပြီးတော့ပြန်အနမ်းပြန်ရတယ်အဲ့တော့လွန်ရောကျွန်ရော4ပတ်လို့ကျွန်တော်ပြောထားတယ်ဒါပေမဲ့4ပတ်တည်းကြော်ပြီးတော့မှအနမ်းနေပျောက်နေပြီဆိုရင်တော့ဆရာအောင်နဲ့တိုင်ပင်ရမယ်
Taman anak yang jenis ni, nana kong siang si tua biasa lah malu. Di nak taman sengji ni ni pe, biasa kamu tuan ni mara. Ada COVID ni pada lo anosmia, anosmia lo olfactory dysfunction lo OD lo, duri mewah tunggal lah, wano. Aduh, duri sibuk ni alihu, jangan pilih sijen lo apa. Anak yang jenis ni terbawa, anak ni. Pajak orang yang ada kuli ni jangan rosian biar eh, cuma keliru mah, anak orang jangan covid tak biasa anak mah, di anak kan ayam seri biasa juga ramu bahu suran itu jangan tapi turu yang ni babi, aja jang anosmia lo kor eh, anak kan anak biasa ha, yai biasa nak biar eh, biar mabian tanek covid tu wira dari mana tu ya lah, amiazu tu ni ya lah, aja no lo apiaru, aru sa apiaru cangsur aru resanya. Tua bukti lah, no. Ada yang jenuh lah. Lurai lurai, anak biar bisu, no. Tadi sih sih ni bah, mungkin COVID, kau ni bilu awam lagi bah. Nau lulu kau ni ni, kau go self isolation lagi bah. Bisa tu ni kau bah, dah muli bah, no. Amian tu bah, eh mana bijo, nalar tahu lah lulu biar tu je, anak biar orang ni. Sekarang ni betul aku fever keling, ni betul aku bema betul. Air lulu itu ni macam amian lalu, time ni ni kan amian lalu di jangan jenuh. Jenis cara ni pihak bah, eh, alang tu, bagu amian COVID. Andai COVID khusus mula ni, jangan aku bawa bawa jangan bi itu saat ini jangan ni lah bawa bi nak bayi ya jema. Kau kau sendiri leh tujuh hari macam itu jang COVID ke jangan lo di kayu kayu macam ni jangan ini bawa sih lo suka ni jangan ye suni jago di mana ya nak biar dek macam.